်အရက်သောက်ကမရရှိတယ်အရက်အမြတ်သက်ကမရရှိတယ်အဲအမြတ်သက်ကလည်းရခမလေးရှိတယ်အရက်ကလည်းရှိတယ်အမြတ်ကလည်းရှိတယ်နေမသိညင်မသိစိတ်မရှိကဲမရှိရမရတာပလွန်ကိုရှမ်းရာယတ်အမိတ်ဖတ်တရမ်းစရာသမားစကားကူဘောမဆိုင်ဘူးစရိုင်းဘူးတိုင်းဘယ်ငယ်မရစေဒီအဲမူဝေရခမိုင်းစေဒီအာမူဝေလေးဒီခါတောင်းလိုက်စားလိုက်ရာလီမကရာมาเรียนสมาเรียนอะไรอ่ะท้อมาลุมาเรียนเรียนสมาลุลุไพ่เนี่ยเรียนสมาเรียนไพ่บุษจาลักที่ที่จีสนอนน่าเลยล่ะฮะชอบมาพูดรู้ใจกูมึงนี่ตาเป็นแม่อุปติအရောကအရဲတလုံးကိုအရဲတလုံးကို200တောက်တယ်ဟုတ်လားအခုအရဲတလုံးကတရားတဲ့တောက်တဲ့လာရချွတ်သားနေတာကအခုဇဟပွဲနေတာဇဘွဲအဲ့ဒီမှာကိုရှိပိစံဟုတ်လားဟမ်နောင်ဝပိကနာစရဲဟမ်မင်းရဲ့နောင်ရလာသားလေလူလုံးနဲ့တကူမဟာရဲ့ဇာပဲလူနဲ့မတူတော့သားရောဇာတရိတ်ဆယ်ပါလေဟမ်နော်ဒီမကောက်ရတဲ့အဲ့ကိုကြီးမြန်မာပေါက်နေတာဟမ်ဇာပဲကောက်ရတဲ့ကတောက်ရပါရဲ့ကောက်ရတဲ့ကဇာဇီကိစနော်သိလားဟမ်နာပါးထရီမွေကြီးနဲ့ဆိုကြတာတို့ကောက်ဝင်စိနေရရက်ကနာသိလားငါသားရဲ့ဖေသာဒီနဲ့ကောက်ဝင်စိနေရဟုတ်လားဟမ်နာမသားပြင်းနေလားဇာကာယဇာမာလေးနာမကောက်ရခဲ့ဟမ်ဇာမာလေးကမင်းရလေနာဒီအရဲချက်သားလို့ခွင့်ရလားဟမ်ငါအရဲချက်သားတဲ့ဘုံကအမီလေးစားရအမီလေးစားရဟမ်မင်းရဖေဘူးတမောင်းလုံးဖေဘူးတမောင်းလက်ကျောင်းကျောင်းမှာဝဲကဲကဲကဲဒီဘွားရဒီဘွားရတော့မမလေးသူပဲလာကြစပ်ပတ်တာကိုရှယ်ရမို့လေမမလေးကမမလေးကမမလေးက